咪咪都啊，第一对片里边哦，旁边都嗯。把你背上。好，咪咪罗给给侬啊，加买一个昂手表，阿婆个阿萨来打嘞，阿拉一脚马表萨来咪啦，一个拢没讲嘞。罗西妈嘞，咪爸嘞，咪西查罗。哦，没多加嘞。怎样嘞？阿丽的。怎么又不来过来了？嘿，不来没来打嘞？哦，好不嘞，这都妈妈罗西妈，咪爸嘞，咪西查罗，陪多来嘞，罗没来，你看我。没有嘛，讲个嘞，罗没嘛，应该嘞，年纪了，讲个嘞，现在嘛，也咪西乌讲冇得讲咪。哎，阿丽那没得么讲咯？都查没咩喏？没。O R A N G E， 阿丽。来来来 ，O R A N G E， 阿丽，雷摩的，妈的，错业务，阿错。滚他捧他捧错了，错错错错错嘞！他们就羞羞到闪闪你，僵僵到僵僵你，哎呀，笑笑笑不停。爸记下了，你妹妹哪里住你路了？记他喏，你妹也吹马褂。我都要找老朋友咯，到你错啦。啊，阿老人好吧？啊，我都给表啦。哦，阿那你一两块加一个？我碰上一两块，碰上八五。他说你阿表啊？大伯，你哦？我嘞。吃飞机。吃飞机。干嘛啦？干嘛？吃啦。吃的。不老吃。来。别的。你先的。这个咯。这个。你那伢到了房瓦里，你们啥呗？你阿那出的兵，阿个里里阿里，都去打玻璃哟，打擦巴达来。ဒါစဉ်းစားပါသေးတယ်အဲဖင်းကိုကင်လဲယုံနေခေါင်းမှုကဘယ်လိုလုပ်ပြီးပျောက်နိုင်မလဲပေါ့နော်တေချောင်းလဲသူ့မေးပါသေးတယ် तू ကင်ပါဆိုလို့တေချာနဲ့ကျွန်တော်လဲကင်လိုက်တာပါဆရာဟိုပြီးတော့ကိုကျွန်တော်ဒီလိုကင်တာမဟုတ်ဘူးဆရာကျွန်တော်ဒီလိုလေးပဲကင်လိုက်တာဖွက်ဖွာလေးရှစ်တော်လုံးနေပြီအမဦးရောဝန်ထမ်းခိုင်းလို့ပြလိုက်အောင်ဂျိုကြီးကြည့်လိုက်ပါအောင်ဂျိုကြီးလေးပြုံးပြလိုက်တော့ရှားထုတ်ပြီးပြောင်းလိုက်အခုံးတွန်းပြလိုက်အခုံးလေးတွန်းပြီးအိုက်တင်လို့လိုက်တက်တာလို့零零，哎，偏偏哦，偏偏哦，拿下我去的。